လဲရှိကရုပ်ရှင်နေရိုက်နေတယ်ပြီးတော့ဇလန်းတွဲပေါ့ဇလန်းတွဲလေးရိုက်နေတယ်ဇလန်းတွဲကတော့အခုဟိုပျောက်ဆုံးနေတော့အမှန်တရားဆိုတော့ဇလန်းတွဲလေးရိုက်နေတယ်အဲ့ဒါမှပြီးသေးပေါ့နော်၅လပိုင်းလောက်မှပြီးမယ်၅လပိုင်း second week လောက်ဆိုတော့ရုပ်ရှင်ကားတကားရိုက်ဖို့လက်ခံထားတယ်ဒီကြံကအချိုချအချက်ကမသိသေးဘူးအတက်ကတော့ anniversary နဲ့တူတူရှိမယ်ဟိုဒီ forever group member ပေါ့နော် anniversary boot မှာ rated တွေနဲ့3နိုင်ရနေ6နိုင်ရရှိရှိမယ်ဓာတ်ပုံရိုက်မယ် game စားမယ်ပေါ့ဟုတ်ကြံရောက်ရင်ပျော့တယ်ကြံကလည်းဟို April ဆိုရင်ကြံမှုလေးရရှိလာပြီပြီးတော့နောက်ခဏနေတိတ်မကြတော့ဘူးအဲဒီဘလောက်တည်းလဲပွင့်လာတော့မယ်ဆိုတော့ကြံမှုလေးငငယ်တော့တော့ဆိုလို့ရှိရင်ကြံရောက်ရင်အိတ်တောင်မပြောအရန်ပျော့လို့အခုကျတော့လည်းအဲဒါကြံဆိုလို့ရှိရင်တိတ်မလဲဖြစ်တော့ဟိုတစ်ခါလေးတိတ်တောင်ရှိမစိုးအနုပညာလုံးနေပဲဖြတ်တန်းဖြစ်တာများတယ်ကြံအမှန်တရားဆိုလို့ရှိရင်ငငယ်ကတော့အလိုဒါမိသားစုနဲ့ရှောက်လဲရမျိုးရှိရဲအခုနောက်ပိုင်းကတော့ဟိုပရိသတ်တွေနဲ့အတူတူဖြတ်တန်းဖြစ်တာများတယ်တချင်းဆိုတာတို့အဲ့လိုမျိုးလေးနဲ့ဖြတ်တန်းဖြစ်တာများငငယ်တော့မန်တက်တွေအများကြီးရတယ်ဟိုဒီအင်ယာလန်တို့ဘာလို့ဆိုလမ်းလျှောက်လမ်းလျှောက်ပြီးတော့လျှောက်ကြည့်တာတို့အဲ့လိုအများကြီးပဲပေါ့နော်ဆိုတော့အခုတကြံကြတော့လမ်းလျှောက်တကြံဒီဘာတွေလည်းရှိလာတယ်ဆိုတော့ပို့ပြီးကောင်းတယ်ဟိုလမ်းလျှောက်ပြီးတော့ရေပက်ခံထွက်လို့လည်းရတယ်ဆိုတော့ပို့ပြီးတော့ကောင်းလာမယ်လို့ထင်ပါတယ်